ဘူးဆိုရင်ပေါ့နော်ဆရာဒီဘီယာလောကသားတွေကိုဒီပြစ်ဒဏ်ဆွဲချက်တွေတင်ပြီးတော့ခဏခဏဆိုလိုလိုမျိုးပေါ့နော်ဒီတောင်းတန်နေပြစ်ဒဏ်နေချမှတ်နေတာတွေရှိရပေါ့နော်အဲအဲ့ဒီပုံမှာဆရာရဲ့အမြင်လေးပေါ့ဆရာဒီနေထားဒီလိုပဲကျွန်တော်တို့ဆီမှာအရင်တော့ဆန်နေစင်းလွတ်လပ်ခွင့်မရှိဘူးပေါ့နော်မရှိရနေအခုဟိုရှိလာပြီဆိုပြီးတော့ဟိုပြောလာဆိုလာတော့ပေါ့နော်ဆန်နေစင်းတွေလည်းရှိလာတော့ပေါ့ဒါအဲ့ဒီခါမှာကျွန်တော်တို့ဆန်နေစင်းသမားတွေလွတ်လပ်လပ်ရေးချက်တားချက်နော်အဲချက်တယ်ပေါ့နော်ဒါပေမဲ့လို့အနေထားပဲလို့လဲဆိုတော့ကျွန်တော်တို့လွတ်လပ်ခွင့်ရှိတယ်လို့ဒီလိုပြောဆိုနေပေမလို့တကယ်တမ်းကျတော့ဒီဆန်နေစင်းလွတ်လပ်ခွင့်ကိုကာကွယ်တဲ့ဥပဒေတွေကလည်းပဲတိတိကျကျဟုတ်မရှိသေးဘူးပြည့်ပြည့်စုံစုံမရှိသေးဘူးအဲနောက်တစ်ခုကသတင်းရယူခွင့်ပိုင်ပေါ့နော်လွတ်လပ်ခွင့်ရှိတယ်ကျွန်တော်တို့ဘက်ကအဲလွတ်လပ်ခွင့်ရှိလာသလိုမြင်ရမလို့ကျွန်တော်တို့သတင်းရယူရတဲ့နေရာဌာနတွေပေါ့ဗျာအထူးသဖြင့်တော့အစိုးရယုံဌာနတွေနော်အဲ့ဒီလိုနေရာမျိုးအများပြည်သူသွားလာတဲ့နေရာမျိုးစသဖြင့်ပေါ့နော်အဲ့လိုနေရာမျိုးတွေမှာသတင်းယူတဲ့အခါမှာသတင်းအဲ့ဒီနေရာဌာနသက်ဆိုင်တဲ့လူတွေအနေနဲ့စာနေစင်းသမားတွေရဲ့လွတ်လပ်စွာသတင်းရယူမှုကိုခွင့်ပြုရမယ်သို့မဟုတ်ပုံညင်းရမယ်ဆိုတော့အဲစိတ်ဓာတ်မျိုးသို့မဟုတ်အလေ့အထမျိုးတွေကတော့တိတ်မရှိသေးဘူးနော်တိတ်မရှိသေးတဲ့အခါကျတော့လူတွေကအဲသူတို့ရဲ့လုပ်ကိုင်ဆောင်ရွက်နေတဲ့ဟာတွေမှာလာပြီးတော့နောက်ရှက်ဖြစ်တယ်လို့ခံစားရတဲ့အပိုင်းတွေရှိတယ်အထူးသဖြင့်ဟိုရုံးပြီးကန်းတာပေါ့နော်အဲဒီဌာနဆိုင်ရာအညာအဲ့ဒီလိုဟာမျိုးတွေမှာကျတော့ဒီသဘောမျိုးရှိတယ်အပြင်ကဝင်ရောက်လာတဲ့ဆိုတဲ့အနေအထားမျိုးတွေပေါ့နော်အဲ့တော့အဲ့ဒါတွေကိုကျွန်တော်တို့မှာကအခုဟိုလွတ်လပ်ခွင့်နဲ့ပတ်သက်တဲ့ဟိုထောက်ကူပေးမဲ့ဥပဒေဆိုတာမျိုးတွေစူးစမ်းပြီးပြုစုနေကြေးသားနေကြတာအဲ့တော့ရှိတော့ရှိတယ်ဆိုတော့အခုထွက်လာတဲ့လောက်ထိကတော့တကယ်စိတ်တိုင်းကြတဲ့အနေအထားမရသေးဘူးနောက်တစ်ခုကသူများတိုင်းပြည်မှာတော့သတင်းရယူခွင့်ဆိုင်ရာဥပဒေပေါ့ဗျာ Access to Information Act တို့တို့လိုဟာမျိုးတွေပေါ့နော်အဲ Right to Know ပေါ့နော်အဲ့လိုဟာသိပိုင်ခွင့်နဲ့ပတ်သက်တဲ့ဟာတွေအဲ့ဒါနဲ့ပတ်သက်ပြီးတော့ကြားကြားနာဟိုအားပေးကူညီတဲ့ဥပဒေပြဋ္ဌာန်းချက်တွေရှိတယ်ဗျဒီမှာသေချာမရှိသေးဘူးမရှိသေးတဲ့အခါကျတော့ကျွန်တော်တို့လွတ်လပ်တယ်ဆိုပြီးတော့လွတ်လုတဲ့ခါမှာကူးလို့အနှောင့်အယှက်မျိုးတွေပြဿနာမျိုးတွေပေါ်လာတာပေါ့အနာဝိုင်းဘက်ကနေပြီးတော့ဒီနောက်တွေကိုတရားစွဲမှုတရားရင်ဆိုင်မှုတွေဖြစ်နေတဲ့ပုံပေါ့နော်ဒီဥပဒေနဲ့ရောဒီအနာပိုင်းဒီအစိုးရအနေနဲ့ဥပဒေကလွတ်မှုမရှိတာလားဒါမှမဟုတ်အနာပိုင်းအစိုးရဒီဥပဒေရဲ့အထက်မှာရှိနေတာလားဒီစာရင်းဥပဒေနဲ့ပေါ့နော်လို့လက်ရှိတမန်လက်မှတ်ထိုးထားတဲ့အပေါ်မှာမူတည်ရောဥရေမူကျန်းကတော့ဒီမထွက်သေးဘူးပေါ့နော်ဒီဟောပေါ့ဒီဟောပေါ့ဥရေဒီအနေဥရေကတော့မထွက်သေးဘူးပေါ့နော်အနေဥရေမထွက်သေးဘူးမယ်မထွက်သေးတဲ့ကာလကြာမှာဒီဆိုးရွားနေပြီးတော့တရားစွပ်စုံမှုလုပ်တယ်ပေါ့နော်မိသားစုပေါ့အဲ့တော့ဥရေကစုံမမှုမရှိတာလားဒါမှမဟုတ်လက်ရှိအစိုးရကဥရေပေါ်စုံမနေတာလားရှားနေဘယ်လိုမြင်လဲအဲစာနေစင်းဒုလက်ခွင့်ကိုကာကွယ်တဲ့ဥပဒေတွေကပြည့်ပြည့်စုံစုံမထွက်သေးဘူးနေဥပဒေတွေလည်းမရှိသေးဘူးမရှိသေးတော့ဒီဥပဒေတွေလော်ရီပြောရင်တို့တက်အာနိသင်မရှိသေးဘူးပေါ့တက်ရောက်မှုမရှိသေးဘူးမရှိတဲ့တစ်ချိန်ထဲမှာဘာလဲဆိုတော့ဒီစာနေစင်းလွတ်လပ်ခွင့်တွေကိုကန့်တရားရောက်နေတဲ့အဲဒီဇဲဥပဒေတွေဆိုတာတွေကတော့ဆက်ပြီးတော့ရှိနေတယ်အဲ့ဒီဥပဒေတွေကိုလည်းပြန်လှန်သုံးသပ်ပြီးတော့ပြင်ဆင်တဲ့နေရာတွေပြင်ဆင်ဖို့ပဲဖြစ်ဖြစ်တဲ့နေရာတွေပဲဖြစ်ဖို့အဲ့ဒီဘိုင်းလေးလုပ်ဖို့လိုသေးတယ်ဗျဆိုတော့အခုအနေထားမှာတော့အဲ့ဒါတွေကမပြင်ဆင်ရမပြင်ဖြစ်ရသေးတဲ့အခါကျတော့ဒါတွေရရှိနေတယ်ကာကွယ်တဲ့ဥပဒေကမထွက်သေးဘူးပြီးတဲ့နောက်သက်ဆိုင်တဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေရဲ့အဲသဘောထားတွေကလည်းစာနေစင်းသမားအပေါ်မှာစောစောပြောတဲ့အနေအထားမျိုးပြောင်းလဲလာခြင်းမရှိသေးဘူးပေါ့ဗျာအရင်တော့အမြင်မျိုးသဘောထားမျိုးတွေရှိနေတဲ့ခါကျတော့တို့ဆောင်ရွက်ချက်တွေဒီကျွန်တော်တို့နဲ့အဆင်မပြေတဲ့အနေအထားလေးတွေရှိနေတာပေါ့ဟုတ်ကဲ့အခုဒင်းတော့တွေကဒင်းသူတို့ဒင်းရယူပိုင်ခွင့်ဒင်းအလုပ်လုပ်တယ်ပေါ့နော်ဒီပိုင်နဲ့ကျူးလွန်မှုဆိုပြီးတော့လည်းတရားစွဲခံရတယ်ပြီးတော့ဒီဝတ္တရားနောက်ရှက်မှုဆိုတဲ့အပိုင်းအနေနဲ့တရားစွဲဆိုခံရတဲ့အပိုင်းရှိတယ်ပေါ့နော်အဲ့တော့ဒင်းတော့တွေအနေနဲ့ဒီအလုပ်တွေကသူတို့လုပ်ရမယ့်အလုပ်ဖြစ်တဲ့အတွက်ဒီဒင်းရယူခွင့်မှာဘယ်လိုမျိုးတွေအကန့်အသတ်မှုတွေရှိနေလဲဆရာဆရာအမြင်ကြတော့ဘယ်လိုမျိုးရှိလဲဆရာအဲ့ဒါရင်းသမားဟာဒီလုပ်တွေလုပ်ရမှာပဲရုံနေပါတွေသွားမယ်တခြားအလုပ်ဌာနဆိုင်ရာတွေဝင်ရထွက်ရမရမြန်ရမှာပေါ့နော်အဲ့တော့အဲ့ဒီခါမှာတို့ပြောကျင်တဲ့ဟာတွေရှင်းရှင်းပဲမပြောကျင်တဲ့ဟာတွေလည်းရှင်းရှင်းပဲသို့သောစာနေစင်းသမားသည်သရုပ်ထမှန်နိုင်ဆိုတော့အဲဒီအမည်နဲ့လိုက်အောင်ပေါ့နော်သူဒီဟိုအများပြည်သူတီးတင်တီးထိုက်တဲ့ဟာတွေကိုအာဏာမှန်နိုင်နေတဲ့ကိစ္စဝိစ္စတွေကိုဖော်ထုတ်ပြီးတော့သူကပြောဆိုရတဲ့အစိတ်ပိုင်းမျိုးရှိတာပေါ့နော်အဲ့ခါကျတော့ဟောဒီဟာကဒီဒါကိုလက်ခံနိုင်တဲ့အလေးထားရှိလာဖို့တစ်ချက်ကလိုတယ်နောက်တစ်ခါစီးပင်းစည်းကမ်းတွေအရာလည်းတည်တည်ကြရလေးရှိလာဖို့တော့လိုတယ်စာနေစင်းသမားသတင်းသမားသတင်းရယူဖို့
ဟိုလာတယ်ဆိုလို့ရှိရင်ဆက်သွယ်တယ်ဆိုလို့ရှိရင်သူ့ကိုဘယ်လိုပုံစံနဲ့ဆက်ဆံဆောင်ရွက်ပေးရမလဲဆိုတဲ့အပိုင်းလည်းဒီဌာနဆိုင်ရာကြီးစီမံရှိဖို့လိုတာပေါ့ဟုတ်ကဲ့ဒီအခုဖြစ်နေတဲ့ဒီအနာပိုင်းနေဒီဒင်းကြောက်တွေဒီမီဒီယာကြီးဂျာပေါ့နော်ဖြစ်နေတဲ့အပိုင်းမှာမြန်မာပြည်ရဲ့တင်းမီဒီယာလွတ်လပ်ခွင့်ပေါ်ဘယ်လောက်ဒီဒီကိစ္စတွေကလွမ်းမိုးနေပြီလဲတင်းလွတ်လပ်ခွင့်ပေါ်နိုင်ငံတကာနဲ့အမြင်မှာဘယ်လောက်ဒီရှိနေပြီလို့ဆရာအနေနဲ့ဘယ်လိုဒီ comment ပေးလို့ရလဲခင်ဗျကျွန်တော်တို့ကစောစောလွတ်လပ်ခွင့်ဆိုတော့စောစောတတ်တရားဓာတ်တွေစပြီးတော့ဆန္ဒစင်းတွေအစ်စ်တွေပေါ့နော်တင်းဆန္ဒစင်းတွေပေါ်ပေါက်လာတဲ့အနေထားဒီအစိုးရရင်တော့ကန့်သက်ထားတာတွေကိုရှော့ပေါ်ပြီးလိုက်တယ်ထွက်ပေါ်လာတယ်ထွက်ပေါ်လာတဲ့အခါကျလွတ်လွတ်လပ်လပ်နဲ့အဲလုတ်နေကင်နေချက်တယ်သို့တော့စောစောပြောသလိုပဲအဲ့လိုလွတ်လပ်စွာလုတ်ကင်နိုင်အောင်အထီကိုဥပဒေတွေရဲ့အကာအကွယ်တွေနဲ့အလေ့အထတွေပေါ့နော်ဆန္ဒစင်းမီဒီယာနဲ့အများပြည်သူဖြစ်ဖြစ်ဌာနဆိုင်ရာတွေဖြစ်ဖြစ်အစိုးရဘိုင်းတွေဖြစ်ဖြစ်ဆက်ဆံရေး delay တွေကတော့တေချာမဖြစ်သေးဘူးမဖြစ်သေးတဲ့အချိန်မှာကျွန်တော်တို့ဆန္ဒစင်းလွတ်လပ်ခွင့်ကိုဟိုကျင့်သုံးတဲ့အခါကျအန္တရာယ်တွေရှိတာပေါ့စောစောဒီဇယ်ဥပဒေတို့နှခိုးထားတဲ့သဘောထားမပြောင်းလဲသေးတဲ့သဘောထားတွေတို့အဲ့ဓာတွေကြောင့်ဒီဆန္ဒစင်းသမားတွေကတော့အန္တရာယ်ရရှိနေတယ်။ရှိနေတဲ့အခါကျတော့ကျွန်တော်မြင်တာဘာလို့သိနေတယ်လဲဆိုလို့ရှိရင်အခုနေထားမှာဒီဥပဒေတွေဘာတွေကလဲထွက်ဖို့ဆိုတာတွေကကြာတယ်ပေါ့ဗျာ။ဒါပေမဲ့တစ်ဖက်ကလည်းပဲအဲ့ဒီဥပဒေနီးဥပဒေတို့ဘာလို့တိတိကျကျဖြစ်ဖို့ရဲအဲ့ဒီဥပဒေနီးဥပဒေတွေဒီလည်းပဲမျှတတဲ့အဲတင့်တော်တဲ့ဥပဒေနီးဥပဒေတွေဖြစ်ဖို့ရဲဒါတွေပြီးတဲ့နောက်ဒီလိုဆန္ဒစင်းသမားတွေရဲ့လုပ်ငန်းကိုင်ခန်းတွေမှာအဆင်ပြေဖို့အတွက်ကိုစာနေစင်းသမားတွေကလည်းစူးစူးစီးစီးညင်ညင်ညွန့်ညွန့်နဲ့တို့မှာတော့ဘယ်လိုအခက်အခဲတွေရှိနေလဲဘယ်လိုအန္တရာယ်တွေရှိနေလဲဒါတွေကမဖြစ်သင့်ဘူးဒါတွေကိုကာကွယ်ဖို့အတွက်ဘယ်လိုစူပေါင်းပြီးဆောင်ရွက်သင့်တယ်ဘယ်နေရာတွေကိုတင်ပြပြောဆိုသင့်တယ်ဘယ်ကိစ္စတွေကဘယ်လိုတောင်းဆိုသင့်တယ်ဥပဒေတွေပါနေဥပဒေတွေနဲ့တခြားလုံထုံလုံးဤကိစ္စတွေမှာအဆင်ပြေညင်ညင်ညွန့်ညွန့်မျက်မျက်တတ်တာဖြစ်အောင်အတွက်ကိုဘယ်လိုလုပ်ကြမယ်ဆိုတဲ့အမျိုးကိုတိုင်းမင်းနှီးနှော်ပြီးတော့လုပ်ကြကြညာဖို့လိုတယ်လို့မြင်တယ်ဟုတ်ကဲ့ပါဆရာဟောလေဒီပြီးခဲ့တဲ့ဒီဟောနော်ဒီဒီမိုကရေစီစနစ်ကျင့်မသုံးခင်တွေကလည်းဒိနောက်တွေကိုဒီဖန်စီထောင်ချတဲ့အဖြစ်မျိုးတွေရှိခဲ့ပါဘောနော်ဒီဘက်ခင်မှာလည်းဒီတရားစွဲဆိုလည်းဒီပြည်တန်ချမှတ်ခံရတဲ့အပိုင်းတွေရှိတယ်ပေါ့အဲ့တော့ဒီလိုလာဆက်လုပ်သွားမယ်ဆိုရင်ဒီဒီတရင်ယူနေတဲ့မီဒီယာအတိုင်းဝိုင်းတွေကလောက်ဒီထိခိုက်သွားနိုင်တယ်ဒါမှမဟုတ်ဒီဥပဒေမှာပြန်ပြင်ဖို့ဒီဥပဒေရာအခိုင်အမြဲဘူးလားဘယ်လိုမျိုးတွေဖြစ်နေလဲဆရာအခုကစောစောပြောသလိုပဲလေဒီဥပဒေဒီနဲ့ပတ်သက်ပြီးဒီဥပဒေပိုင်းဆိုင်ရာတိကျတဲ့အကာအကွယ်စောင့်ရှောက်တွေကျွန်တော်တို့မှာမရှိသေးဘူးเนาะမရှိသေးဘူးဆိုတော့အဲ့ဒါတွေရှိအောင်တိဆောက်ရအောင်မယ်ဒီကြားထဲမှာတော့ဒီအကာအကွယ်တွေတခြားမရှိသေးတဲ့ကာလမှာလည်းအစဉ်ပြေဖို့တော့ကတော့ညှိနှိုင်းဆောင်ရွက်တာတွေလုပ်ရမယ်ဟိုဒီစာနေစင်းသမားတွေညီညွတ်ညွတ်ရှိဖို့လိုသလိုသက်ဆိုင်တဲ့အာဏာပိုင်အဖွဲ့အစည်းတွေเนาะအစိုးရပိုင်းပုဂ္ဂိုလ်တွေနဲ့လည်းစကားပြောဖို့လိုလိမ့်မယ်စကားပြောရဲဆိုတာကစာနေစင်းသမားကတော့ဒီလိုကိုဒီလိုလုပ်ရလိမ့်မယ်လုပ်ရတဲ့အခါကျတော့အဲ့ဓာတွေဒီဒီလိုပြဿနာဖြစ်နေလို့ရှိရင်စာနေစင်းသမားဖို့အင်မတန်နစ်နာတယ်ဒီသက်ဆိုင်တဲ့ပုံစံတွေအတွက်လည်းပဲဘာပဲပြောပြောသူတို့အမြင်မကောင်းဘူးအများအမြင်မှာမကောင်းဘူးဒါမှမဟုတ်ဒါကိုညှိနှိုင်းပြီးတော့လှုပ်ထုံလှုပ်နှီးသဘောမျိုးเนาะတရင်ရယူတဲ့အခါဌာနဆိုင်ရာတွေယုံနေเนาะအဲ့လိုနေရာမျိုးတွေကိုတရင်ရယူဖို့တွားတဲ့အခါမှာဘယ်လိုပဲပုံဆက်ဆံရမယ်ဆက်တော့ရမယ်ပြောဆိုရမယ်အဲ့ဒါကိုလည်းသူတို့ဘယ်လိုလက်ခံပြီးတော့ဆောင်ရွက်ပေးရမယ်ဘယ်လိုစိတ်ပိုင်းမျိုးတော့မရဘူးဘယ်လိုစိတ်ပိုင်းမျိုးကတော့ပေးရမယ်ဆိုတော့ဟာမျိုးတွေပေါ့နော်ဒါလေးတွေတိတိကျကျညှိနှိုင်းပြီးတော့ဟိုသတ်မှတ်ချက်ရှိဖို့လိုတယ်ဟုတ်ကဲ့ဒီဖြစ်ရတဲ့ပုံမှာမူဒီရောအစိုးရနဲ့ဒီဒီသတင်းမီဒီယာရဲ့ကြားမှာဒီစိတ်ခေါ်မှုတွေဖြစ်လာနိုင်မှာသတင်းလွတ်လပ်ခွင့်ပေါ်မူဒီရောနော်စိတ်ခေါ်မှုတွေဖြစ်လာနိုင်မှုရှိလားဆရာဒါကတော့စိန်ခေါ်ရဆိုတာထက်ဒီစိန်ခေါ်ရဆိုတာဥပမာဆိုတော့အခက်ခဲပေါ့နော်အခက်ခဲဒီပြဿနာကြားထဲမှာနားလည်မှုမရှိတဲ့ပြဿနာပေါ့နော်အဲ့ဒါကိုအဆင်ပြေအောင်ညှိနှိုင်းပြီးတော့ဆောင်ရွက်ကြမယ်ဆိုရင်တော့လေဖြစ်နိုင်တယ်လို့ထင်တယ်ပထမဆုံးအဆင်မှာစောစောပြောတဲ့ညှိနှိုင်းဆောင်ရွက်တဲ့ဥစ္စာကိုလုပ်တင်တာပေါ့နော်အဲ့ဒီမှာလှုပ်လှုပ်ကန်လို့မရရင်တော့မရတဲ့အကြောင်းကိုဒီပြောဆိုရမှာပေါ့နော်အဲ့တော့ပထမဆုံးစလုပ်တင်တယ်ဆိုတော့ကာယကံရှင်တွေကျွန်တော်တို့စာနေစင်းသမားတွေကိုယ်တိုင်ကကိုယ်ကိစ္စဖြစ်တဲ့ကြောင့်ဒီအတွက်ကိုကျွန်တော်တို့တကယ်เนาะဒီဟိုသူဖြစ်တယ်လို့ကိုလည်းဖြစ်နိုင်တယ်ဆိုတော့ကိုချင်းစာစိတ်နဲ့ပေါ့เนาะချင်းချင်းစူပေါင်းပြီးတော့ညီညွတ်ညွတ်နဲ့ဒီလောက်တာကိုလှုပ်ဖို့လိုတယ်လို့ထင်တယ်အဲ့တော့သက်ဆိုင်တဲ့ပုံကိုယ်တွေနဲ့စကားပြောမယ်ပြောဆိုပြီးတော့ဒါဒီလိုအနေထားဒီလှုပ်လို့ရတဲ့အနေထားရအောင်ပြန်ပြီးတော့ညှိနှိုင်းတောင်းဆိုဖို့လိုလိမ့်မယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အခုဆိုရင်ဆရာနောက်ဆုံးအနေနဲ့ပေါ့နော်ဒီမီဒီယာနဲ့ဒီအစိုးရဘက်မှဖြစ်နေတဲ့ပြဿနာတွေပေါ့နော်အဲ့တော့အဲ့ဖြစ်နိုင်ပုံမှာဆရာအနေနဲ့ဘာများဖြစ်ဆက်ပြောချင်တာရှိပါသေးရောမြတ်အထူးပြောစရာမရှိပါဘူးမီဒီယာကဒီလို
ဌာနဆိုင်ရာတွေအစိုးရပိုင်းတွေเนาะအဲ့ဒါတွေနဲ့ကျွန်တော်တို့ဆက်ဆံပြီးတော့လှုပ်လှုပ်ရမှာပဲဖြစ်တဲ့အတွက်ကြောင့်မလို့လှုပ်လှုပ်တဲ့ခါမှာရေရှည်မှာဒီလိုပြဿနာတွေမဖြစ်အောင်တော့ကိုပြောစရာဆိုစရာရှိတာတွေပြောဆိုညှိနှိုင်းအဲ့လိုဆောင်ရွက်တဲ့အလုပ်မျိုးအခုနေခါမှာတိတိယကိုလှုပ်ဖို့လိုတယ်လို့မြင်တယ်ကျေးဇူးပါဆရာ